အားလုံးမင်္ဂလာပါဒီနေ့ကတော့ Samsung ရဲ့ A series အသစ် A34 5G လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Samsung A34 လေးရဲ့ specification တွေကိုကြည့်လိုက်မယ်ဆိုရင် Samsung အနေနဲ့ mid-range ဈေးကွက်ကိုတော်တော်အာရုံစိုက်ပြီးတော့ဒီဖုန်းလေးကိုထုတ်ပေးလိုက်တာလေလို့ပြောလို့ရတယ် mid-range ဖုန်းတစ်လုံးအနေနဲ့ IP67 လို့ပြောတယ်ကျွန်တော်ရေးဆိုခံနိုင်တာရေးဆေးလို့ရနိုင်တဲ့ feature တွေပါလာတာဟာဖုန်းရဲ့လုံခြုံမှုအတွက်မိုက်လို့ performance ဘိုင်းအတွက်လည်း Dimensity 1080ကိုထည့်ပေးလိုက်တာဟာလည်းလုံးဝ perfect ဖြစ်စေတယ် display ဘိုင်းအနေနဲ့လည်း Samsung ရဲ့ AMOLED display 6.6 inch Full HD resolution ကိုအသုံးပြုနိုင်မှာဖြစ်ပြီး 120Hz refresh rate လည်း support ပေးထားတာကိုတွေ့ရပါတယ် battery အနေနဲ့ 5000 mAh Samsung ဖုန်းရဲ့ထုံးစံတိုင်း quick charging ကတော့ 25W ပဲ support ပေးမှာဖြစ်ပြီး multimedia ခံစားမှုနားတော်တာအာရုံအတွက်ကတော့ stereo speaker တက်ဆင်ပေးထားတာဟာလည်းလုံးဝ perfect ဖြစ်စေတဲ့အချက်တစ်ခုဖြစ်ပါတယ်ကင်မရာအနေနဲ့ကတော့ 48 megapixel main camera ပါဝင်ပြီး OIS support ပေးမှာဖြစ်သလို8 megapixel ultra wide lens 5 megapixel macro camera နဲ့ selfie camera တော့30 megapixel selfie camera ပါဝင်မှာဖြစ်ပါတယ်ဒီဇိုင်းပိုင်းအနေနဲ့ကတော့ A series ရဲ့ထုံစံတိုင်းရိုးရိုးရှင်းရှင်းနဲ့ပိုပြီးတော့ smart ကြတဲ့ clean design ကိုအသုံးပြုပေးထားတာတွေ့ရတယ်အပြင်မှာဘလောက်အနေထားထိလာတော့ကျွန်တော်တို့အတူတူ unbox လုပ်ပြီးကြည့်လိုက်ရအောင်ပါSamsung Galaxy A34 5G RAM 8128GB version နဲ့လာပါတယ် Type C 2 Fin Integer လေးပါပါမယ် Super AMOLED display ကိုသုံးပေးထားတယ် Travel camera setup ကိုမှကင်မရာတွေက OIS support ပေးမယ် IP67 water resistant ရမယ်ပေါ့ Samsung A23 လေးရဲ့ back cover အသားနာလေးပါနောက်ကတော့ plastic back plastic frame ကင်မရာကတော့ Travel camera setup ကိုမှ design သွင်းအားလုံးက S23 နဲ့တွားပြီးတော့ဆင်းတယ်48 megapixel main camera ပါမယ်8 megapixel ultra wide lens ပါမယ်5 megapixel macro camera ပါမယ်ပေါ့ဖုန်းရဲ့အထူအနေနဲ့ 8.2mm ပဲရှိပြီးတော့ 5000mAh battery ကိုမှ 199g ပဲလေးပါတယ်အပေါ်ဘက်မှာတော့ SIM slot ပါမယ် mic ပါမယ်ဒီဘက်ချမ်းမှာတော့ volume up down power button အောက်ဘက်ချမ်းမှာတော့ speaker တစ်လုံးပါမယ် type C port ပါမယ်နှစ်ချက်ပေါ်တော့မပါလာဘူးပေါ့လုံးဝဒီဘက်ကတော့ပြောင်း type C ကနေပဲနားထောင်လို့ရမယ် display အနေနဲ့ကတော့ 6.6 inch AMOLED display နောက် security ဘိုင်းအတွက်က under display fingerprint ပါတယ်အဲ့တော့လုံးဝ perfect ဖုန်းရဲ့ color design အနေထားကတော့လုံးဝ flat design ကိုသုံးထားတယ်ဒီဘေးပေါင်းလေးတွေကတော့မဆိုးသလောက်လေးနည်းနည်းလေး cap လုပ်ပြီးတော့ခုံးပေးထားတာကိုတွေ့ရတယ်လက်ထဲမှာကင်မှုအတွက်တော့ hand grip ကောင်းကောင်းအနေထားမှာရှိတယ် mid-range ဖုန်းတစ်လုံးအနေနဲ့ဆိုရင်တော့ perfect ဖြစ်တာက IP67 rating ပါလာတာမျိုးနောက် under display fingerprint ပါလာမျိုးသူ့မှာသုံးထားတဲ့SoC Dimensity 1080 ကတော့တော်တော်များများသဘောကျမဲ့အချက်တစ်ခုဖြစ်နိုင်ပါတယ် display ဘိုင်းအနေနဲ့ Full HD Plus resolution and Super AMOLED Samsung display ဖြစ်တာနဲ့ကြီးကျွန်တော်တို့တိတ်ပြီးတော့အထွေထူးပြောစရာမရှိဘူးတော်တော်မိုက်တယ်ဆိုတဲ့အနေအထားမှာရှိတဲ့ display တစ်ခုလို့ပြောလို့ရတယ်ဒါဆိုကျွန်တော် brightness ကဘာမှတော့မတင်ရသေးဘူးเนาะဒီမှာကျွန်တော် good เนาะ okay เนาะဒီမှာကျွန်တော်တို့height 120Hz အလုပ်လုပ်တာပေါ့နော်ဒါ standard နဲ့လုပ်ချင်တာ height နဲ့ဆိုရင်တော့အမြင့်ဆုံးပေါ့ဗျာ Google service ဘာညာအားလုံးကလည်းတခါတည်းပါပဲပေါ့ဗျာ A series ကတော်တော် perfect ဖြစ်တယ်ပေါ့ဒီနေ့ထွက်တဲ့ဒီ A34 ကိုသဘောကျတာဒါ performance ဘိုင်းကိုနောက်ဒီ IP67 လို့ကျွန်တော်တို့ဖုန်းရဲ့ဒါအကျန်းခံနိုင်မှုလို့ပြောမှာเนาะရီဆိုခန္ဓာဘာညာပါလာတာတွေနောက်တစ်ခုအနေနဲ့ကဒီ Samsung ဖုန်းတွေရဲ့အားသာချက်လို့ပြောလို့ရတာ call record တာပေါ့เนาะ record နှိပ်တဲ့အချိန်မှာအတန်ဖန်နေဒီဘာညာမအော်ဘဲနဲ့ဖန်လို့ရတာတွေဟာလုပ်ငန်းပိုင်းအတွက်သုံးဖို့အဆင်ပြေစေုံသာမကဘဲနဲ့မိုက်တာကဒီနေ့ထွက်တဲ့ A series တွေမှာ performance ဘိုင်းအကျန်းခံမှုဘိုင်းဒါ function feature တွေတော်တော်များများဟာလုံးဝ perfect ဖြစ်အောင်စုံအောင်ကိုဒါထည့်ပေးလိုက်တယ်လုပ်ပေးလိုက်တယ်လို့ပြောလို့ရတယ်ကျွန်တော်ကင်မရာလေးတော့ဒီနေ့ unboxing ဆိုတော့နည်းနည်းလေးပဲကြည့်ကြည့်မယ်ပေါ့နော်ကင်မရာတစ်ချက်ကြည့်မယ်ကင်မရာမှာကျွန်တော်ပါတဲ့ feature တွေအရင်ကြည့်လိုက်အောင်ပေါ့နော်မိုးမှာပါတွေပါတော့မိုးမှာကျွန်တော်တို့ Pro Move ပါမယ် Pro Video Single Take ပါမယ် Night Move ပါမယ်ပေါ့နောက်တစ်ချက်အနေနဲ့က Nightography ကဒီပေါ်မှာရောက်လာပြီလို့ပြောတယ်အဲ့ဒီနာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဓာတ်ပုံနဲ့ပတ်သက်ပြီး video တက်လုပ်ပေးပါမယ်နောက် Full Move ပါမယ် Panorama ပါမယ် Macro Super Slow Mo Slow Motion Hyperlapse ပါမယ်နောက်ဒီကောင်ကကျွန်တော်တို့ Video Move ပါမယ် Video မှာကျွန်တော်တို့super steady ပါတယ်ပေါ့ဗျာ shaking မဖြစ်အောင်လုပ်လို့ရမယ်နောက်ထပ်ပိုကောင်းလာတဲ့တစ်ချက်ကကျွန်တော်တို့ video ကို 4K 30fps ရိုက်လို့ရပါမယ်အဲ့တော့ 4K ရိုက်ချင်တဲ့သူတွေတက်အကိုက်ဖြစ်မယ် photo မှာတော့ကျွန်တော်တို့ဒါမှာ ultra wide lens ပါမယ်ဗျာเนาะကျွန်တော်တို့ digital zoom ကတော့ 2h ပဲရမယ်တင်တယ် 2h မဟုတ် digital zoom 10h ရပါတယ်10စားချဲ့လို့ရမယ်ပေါ့เนาะနောက်ကျွန်တော် portrait ပါမယ် fan ပါမယ် selfie camera ကတော့30 megapixel selfie camera ပါမယ်နောက် photo တွေ video နောက်မိုးဆိုပြီးတော့အတူတူပဲပေါ့နော်ဗီဒီယိုမှာရှေ့ရ selfie မှာလည်း 4K ထိရိုက်လို့ရတယ်ပေါ့အဲ့တော့ကျွန်တော်တို့က overlock ရိုက်ချင်တာပါညာဆို
4K နဲ့ပေါ့နော် result ကောင်းကောင်းရိုက်ချင်တဲ့ဟိဆို 4K မှုတွေနဲ့အကုန်လုံးရိုက်လို့ရပါတယ်ကျွန်တော်ဓာတ်ပုံတွေဆန်းတဲ့အချိန်ကင်မရာဆန်းတဲ့အချိန်ကြာရင်တော့တေချာဓာတ်ပုံတွေကြည့်လို့ရအောင်ရိုက်ပေးမယ်သူရဲ့ color ကင်မရာသွားတဲ့ပုံစံကြတော့အရင် over saturated ဖြစ်တဲ့ဘက်ကမသွားဘူး Samsung sensor ရဲ့ထုံးစံတိုင်းရတဲ့ contrast တွေကတော့များတယ်ပေါ့နော်ကျွန်တော်အလင်းမောင်ရတာများတယ်ကားတွေလည်းမိုက်တယ်ပေါ့နော်ဒီ portrait မှုတွေနောက် detail ရတာလည်းတော်တော်ကောင်းတဲ့အနေအထားမှာရှိတယ်ပုံတွေကတော့ကျွန်တော်ဒီမှာနမူနာဒီ studio ထဲမှာခဏဒါရိုက်မြင်ရိုက်ပြလိုက်တာပေါ့နော်အခြားကျွန်တော်အပြင်မှာလူပုံအနေထားပါညာတော့ကျွန်တော်မနေ့ပြန်သုံးဖို့တပတ်ခါမှာတင်လို့ရအောင်အမြင်ဆုံးနဲ့တော့ဒီကောင်လေးကိုရိုက်ပေးမယ်အသေးသေးကတော့ကျွန်တော်နောက်ထပ်ဗီဒီယိုမှာဆန်ပြီးပြန်ပြောပေးပါမယ်ဒါခဏပဲကျွန်တော်အမြင် unbox လုပ်ဖို့အတွက်ဆန်နဲ့ရိုက်ခဲ့တဲ့ camera reset တွေပါ single ကတော့ hyper sense lock ဖြစ်ပြီးတော့ single 2 cat ထည့်မယ်ဟိဆိုရင်တော့ memory card စိုက်လို့မရဘူး single 1 cat memory card ပဲရမယ်ပေါ့ single 2 cat ကတော့ထည့်လို့ရပါတယ်အဲ့တော့ Samsung A34 5G လေးရဲ့ရုပ်ထွက် quality အနေထားပါတကယ်တမ်းကတော့ကျွန်တော်တို့ဘာမှတကယ်အရင်ပြောစရာမရှိဘူးပေါ့ဗျာဘာလို့ဆိုတော့သူ့ display ကတကယ်ကောင်းတယ်ဒီမှာကျွန်တော် brightness တောင်မတင်ရသေးဘူးအဆုံးထိတင်တာတော့ဒီမှာ Samsung ရဲ့ AMOLED display ရတော့ကျွန်တော်ထွေထူးညွှန်းစရာတော့မလိုပါဘူးဒါဒီ mid range ဈေးကွက်ထဲမှာတော့သူ့ display ကတော်တော်ကောင်းတယ်ဆိုတဲ့အနေအထားမှာရှိတဲ့အနေအထားကိုရတယ်ဒါကျွန်တော် Full HD Black resolution ဖြစ်တဲ့အတွက်လည်းကြည့်ရတာညံ့ညံ့ညွှန်းနဲ့ကြည့်နိုင်တယ်နောက်ဒီ brightness ကလည်းကျွန်တော်ဒါတော်တော်ကြီးကိုကောင်းတယ် brightness ကောင်းတာလည်းအပြင်ကိုဒီ contrast တွေကလည်းကောင်းတော့ဒီကြည့်ရတာတော်တော်အဆင်ပြေတယ်ကျွန်တော်တို့ကြည့်ရတဲ့အရာသာတော်တော်ကောင်းပါတယ်ဗျာ Samsung ရဲ့ AMOLED display ဖြစ်တာနဲ့အညီပေါ့နော်တော်တော်မိုက်တယ်ဒါ mid range ဈေးကွက်ထဲမှာတော်တော်မိုက်တယ်လို့ပြောလို့ရတယ်ဒီလည်းမိုက်တာအောင်နော်အတန်လေးပေါ့နော်အတန်လေးတစ်ချက်ကျွန်တော်တို့နားထောင်ကြည့်အောင်အတန်ကတော့ကျွန်တော် stereo speaker ပါဒီမဲ့တစ်ခုပါမယ်ဒီမဲ့တစ်ခုပါမယ် earpiece ကပါထွက်မယ်ပေါ့နော်အဲ့တော့နားထောင်ကြည့်လိုက်ပါအတန်လေးဒါတော့ကျွန်တော်တို့ A34 လေးရဲ့အတန်ပေါ့နော်အတန်ပိုင်းဆိုလေဒီကောင် stereo speaker က bass တန်လည်းကောင်းတယ်တော်တော်အတန်လေးကိုလုံငြိမ်လေးနဲ့နားထောင်လို့ရတာဟာဒီကောင်ရဲ့တော်တော်တိုးတက်လာတယ် multimedia ဘိုင်းတဲ့ mobile ကြီးကျတော့ Note 12 Pro မှာလိုပဲ ultra မပွင့်သေးဘူး graphic က high ရမယ် refresh rate high အနေထားနဲ့ပဲကျွန်တော်တို့ဆော့လို့ရမယ်ကျွန်တော်ဒီမှာမြင်တဲ့အတိုင်းပဲပေါ့နော်ဂျာရိုတော်တော်ပေါ့ပါနဲ့ဆော့လို့ရတာတွေ့ရပါမယ်ဂျာရိုကစိတ်သွားတိုင်းကိုပါအောင်ပေါ့ပါမယ် graphic အနေနဲ့ကတော့လောဆယ်တော့ကျွန်တော်တို့ smooth H20 ပွင့်မယ်နောက် balance ultra ပွင့်မယ် HD ကတော့ကျွန်တော်တို့မပွင့်တာမဟုတ်ဘူး graphic file download မရသေးဘူးเนาะ HD လေ ultra ပေါ့အဲ့တော့ smooth H20 ဆို16 fps ထိတော့ကျွန်တော်တို့ကောင်းကောင်းဆော့လို့ရပါလိမ့်မယ်ဒါတော့ Dimensity 1080မှာရနေကြ graphic setting တွေပဲပေါ့เนาะကျွန်တော်တို့ဒီနေ့ A34 လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြရမယ်ဆိုရင်တော့ mid range ဈေးကွက်ထဲမှာလုံးဝ function တွေ feature တွေစုံတဲ့ဖုန်းတစ်လုံးအနေနဲ့ပြောလို့ရတယ်။နောက် Samsung ကဒီ A series ကိုလည်းတော်တော်အားစိုက်လာပြီလို့ပြောလို့ရတယ်။ဘာလို့ဆိုတော့ကျွန်တော်တို့ဒီ IP rating သတ်မှတ်ချက်ပါဝင်တာဖြစ်လို့ရီဆိုခံတဲ့အနေထားသုံးလို့ရတယ်ဒါစိတ်လို့ရတယ်ဗျမကြည့်နိုင်။နောက်ဒီ under display fingerprint ပါတာလည်းတော်တော်သဘောကျမဲ့အချက်တစ်ခုဖြစ်လို့ပါတဲ့ကင်မရာတွေကလည်းတော်တော်မိုက်တယ်။နောက် Dimensity 1080ကလည်းမစိုးဘူးပေါ့နော်။ဒါကျွန်တော်တို့ဒီ daily usage သုံး game ဆော့မယ်ဟိဆိုလဲကျွန်တော်တို့လောလောဆယ် Redmi တွေမှာသုံးနေတဲ့ Note 12 Pro မှာသုံးနေတဲ့1080 Dimensity 920လို့နဲ့ performance အတူတူပဲဆိုတော့ဒါအဆင်ပြေတယ်
SoC အနေနဲ့နောက် stereo speaker ပါလာတာသူ့ရဲ့ AMOLED ကိုမှ Super AMOLED display ကိုမှ 120Hz refresh rate ထည့်ပေးလိုက်တာလုံးဝ perfect ဖြစ်စေတယ် all round တော်မိုက်တဲ့ဖုန်းတစ်ခုလို့ပြောလို့ရတယ်ဈေးနှုန်းကလည်းမိုက်ပါတယ်10သိန်း9000ခွဲဝန်းကျင်ရှိမယ်လို့ပြောတယ်အချက်ရှိတာနောက်ကကာဘာက matte finish တော့မှန်တယ်ဒါပေမဲ့ကျွန်တော်တို့နည်းနည်းလက်မှာအစည်းအပါပါရင်တော့လက်ရထင်ကျင်တယ်ဗျာ matte finish ကိုပဲချွေစည်းလိုမျိုးထင်ကျင်တယ်ဒါပေမဲ့ပြဿနာမရှိပါဘူးရေဆေးချလိုက်လို့ရတဲ့အနေအထားတစ်ခုဆိုတော့ AC ပဲတေချာတာတစ်ခုက Samsung Fanny အနေနဲ့ဒီနေ့ A series ဟာစိတ်ကြည်နပ်မှုအပြည့်အဝရရှိနိုင်မဲ့ series ဖြစ်အောင် Samsung ကနေဂရုစိုက်ပြီးတော့လုပ်ပေးလိုက်တယ်လို့ပြောရင်းနဲ့ဒီနေ့ unboxing လေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံး bye bye ပါခင်ဗျာ